spicy khao swae ko ready made ma hope phe ne korea khao swae le ne chin chin sat sat lou sa chi ja ma la khmyar chano ye di video le ko song aung chi pe ba khmyar prathama u so chano ga khao swae yin pyauk ba me di ma lo chano korea khao swae tong na ba le khmyar ข้าวซวยอนุอี้ยาไปโซโลရှင်ข้าวซวยโกเซทาပြီးတော့ရေဆေးပေးပါမယ်ခင်ဗျာအဲ့ဒါဆိုရင်စပြီးတော့ข้าวซวยတုပ်ဖို့စလုပ်ပါမယ်ကျွန်တော်လိုအပ်တဲ့ပစ္စည်းတွေရတော့တခွားသေးနဲ့ကျွန်တော်အရွက်စားခြင်းနဲ့အတွက်မုံညင်းစိမ့်လေးနည်းနည်းပြုတ်ထားပေးပါလေ ပထမအဆုံးတုံးမဲ့စလုံးနဲ့ကိုကင်မချီထည့်ပြီးတော့တေးတေးလေးတွေညှက်ထားပေးပါမယ်ပြီးရင်ပြုတ်ထားတဲ့ခေါက်ဆွဲထည့်ပါမယ် ဒီကိုရီးယားခောက်ဆွဲရဲ့အဓိကအသက်ကတော့ကိုရီးယားအဆက်ငရုတ်အနှစ်နဲ့စီမွေးပဲဖြစ်ပါတယ်အဲ့တော့ကိုဆက်ချင်သလောက်ကိုရီးယားအဆက်ငရုတ်အနှစ်ကိုဒဇွန်နှစ်ဇွန်အစီအပြေသလောက်ထည့်လို့ရပါတယ်ပြီးလို့ရှိရင်စီမွေးဒဇွန်ထည့်ပါမယ်ခင်ဗျအလေးပင်ကြိုက်တဲ့ဆိုရင်စက်သားမုတ်တို့မဟုတ်စားနည်းနည်းထည့်ရင်ရပါပြီအားလုံးကိုနှမ်းဆက်အောင်မွေပါမယ် ပြီးရင်ကြက်ဥမကြက်တစ်ကြက်လေးပြုတ်ထားတာလေးထည့်ပြီးတော့အသင့်စားသုံးလို့ရရဲ့ကိုရီးယား spicy ခောက်ဆွဲရပါပြီခင်ဗျာ ဒါကတော့ကိုရီးယား kimchi ခောက်ဆွဲစုပ်ဖြစ်ပါတယ်ဒါကတော့ကျွန်တော်ကိုရီးယားကားကြီးပြီးတော့ဒါစမ်းပြီးတော့ ထုတ်ထားပါတော့ဒီခေါက်ဆွဲရတော့ကိုရီးယားခေါက်ဆွဲတုံးတာပါလေဆက်ဆက်လေးနဲ့ချင်းချင်းဆက်ဆက်လေးကင်မချီရဲ့သူကိုရီးယားငရုတ်နှစ်ရဲ့နောက်သူရဲ့အဓိကအသက်ကနှမ်းစီဖြစ်ပါတယ် Mela. Kimchi item. Korea kimchi. Khao sa tok khao sa ji ကျွန်တော်ကိုရီးယားခေါက်ဆွဲသုံးနေတာပါနော်အဲ့လိုမဟုတ်ပဲနဲ့ပမာစံခေါက်ဆွဲနဲ့လို့လို့ရပါတယ်အဲ့ဒါဆိုတော့တိတ်မကွာဘူး
share ပါ啊，走路行，走路牛，Korea Kimchi 烤酸豆，老沙鸡巴了。